အင်္ဂလိပ်1ကျွန်တော်တို့တိုက်ခန်းပေါ်ကလှမ်းကြည့်ရင်မလုံတို့တဲစုကလေးတွေကိုလှမ်းမြင်ရသည်စုစုပေါင်း5လုံးအဝေးကကြည့်တော့တဲကလေးတွေကတတဲနဲ့တတဲမနီးမဝေးထင်ရတော့လဲခက်ချာချာဖြစ်ပုံရပါသည်တဲကလေးတွေရှိမှတော့သစ်ခင်စိမ့်စိမ့်တွေတပြန့်တလျာမြေဘဲပင်ပေါက်တွေလည်းဖြစ်နိုင်သည်ပဲကြီးပဲကြားအစာစားလည်းဖြစ်နိုင်သည်မလုံးတို့တဲကလေးတွေကမြစ်ဘေးမှာဆိုတော့မြစ်ရေကတဲကြီးနဲ့စရုပ်တိုက်ရေကလေးနည်းနည်းတိုးလျင်ဒီဆိုင်ခင်းတွေတဲမြစ်ရေဝင်တတ်၏ထို့ကားစိုက်ထားပြိုးထားသည်မြအဟောတိကံမလုံးတို့ကလည်းအဲ့တလောက်တော့မညံ့ပါမြစ်ရေအတက်ကြကိုတိကျသူတွေဖြစ်သည်မဆိုင်သေးပါဘူးဆရာရဲ့ရေကြံသေးတယ်တစောင်းမုံးရေလေဒီရေကြလာရင်ရေကအေးတော့ငါလည်းမရတော့စောင်းလဲဝင်ကြရောရေကြံရက်ကနဲ့သွားဆိုင်ရင်ရှိတာလေးကုန်မှာကုန်ခဲလောက်ပေါ်ဆရာနဲ့ဒီနှစ်ပဲဆိုင်မယ်မိုးဟာကြံသေးလို့လားကြံကောင်းကြံရကြံမှာပါကြည်လွယ်မိုးကလေးလောက်ပေါ့ကြည်လွယ်မိုးဆိုတာမကြဘူးလို့မက်လုံးကိုမေးရသေးသည်ဆာကြီးဆရာလုံနေပြီကြည်လွယ်မိုးမသိရလေခြင်းဆိုသည်ပုံဖြင့်ကျွန်တော်ကိုကြည်လေ၏တလင်းပြန့်တဲ့ပုံထားသည့်စဘာတွေမြေပဲတွေပဲတွေမိုးရေဆိုမှဆိုရတော့စီတဲ့ပုတ်သေးအရေးအောင်ရွှေရလှဲရသည့်တိမ်ပုတ်မိုးကလေးတွေကိုဆိုလိုချောင်းရှင်းပြသည်မိဘအုံးတိမ်ပုတ်မိုးကဘာလဲလုတ်ပြန်ပြီဟုတ်တော့တိမ်ပုတ်မိုးမှမသိရောလားမိုးပေါ်ကမိုးရေပါတဲ့တိမ်မဲမဲခက်ခဲမပုံတပုံကိုခေါ်တာပေါ့ဆရာရဲ့ခက်တော့နေပေါ့အများကြီးမရွာနိုင်ပေမဲ့တိမ်နဲ့ရှိသလောက်ရွာတဲ့မိုးပေါ့တိမ်ကမဲပုံနေလို့တိမ်ပုတ်မိုးခေါ်တာဆာရေးဆရာကိုဆရာလို့ရုပ်လောက်ရလေချင်းအတိတ်ပဲပါသည့်အပြုံးကမက်လုံမျက်နှာပေါ်မှာတိမ်ပုတ်မိုးရွာနေလေသည်ကျွန်တော်တို့ကိုမက်လုံသူ့အခင်ကထွက်သည့်ချင်ပေါင်ရွက်တွေလာပေးတတ်သည်ပဲညွန့်လလတ်ဆက်ဆက်တွေလာပေးတတ်သည်ဘူးညွန့်တန်တန်ကြီးတွေကအလုံးတုတ်တလောက်နူးညံ့သည်ကျွန်ဘူးခေါ်သည်ဆို၏မက်လုံတို့ကပဲခင်းဆောင်ရင်မြေနုကျွန်ပေါ်မှာနေကြသူတွေမြစ်ချေရင်ရေဆက်ဆက်မှာတဲကလေးတွေထိုးနေကြတာကြာပြီမနီးမဝေးကလက်ရွေးရွာမှာအိမ်ရှိတော့လဲလုပ်ငန်းနဲ့နေသည့်နေရာမှာနေထိုင်ကြခြင်းဖြစ်သည်မြစ်နဲ့နေတော့လေကလေးတစ်စီးဝယ်ထားသည်လေရှိတော့မက်လုံယောက်ျားကိုတာမောင်ကငါးဖန်းတာမျိုးရင်တွန်းထိုးတာမျိုးလုပ်ရင်ဟင်းစားရှာတတ်သည်ကျန်တာကအခင်းနဲ့နွားထွန်ပေါင်းလက်မက်လုံကသူ့ယောက်ျားအကြောင်းပြောရင်အင်္ဂါယောက်ျားလေးလို့သုံးတတ်တာများသည်သူထက်ငယ်သည့်လင်ယောက်ျားဆိုသည့်သဘောမဟုတ်အရွယ်ငယ်သူလင်ယောက်ျားကိုမဆိုတနာစရာလင်ယောက်ျားကိုဆိုခြင်းဖြစ်၏သူမကြည်လင်ရင်တော့အင်္ဂါဟာလက်ဖက်ရည်ဆိုင်ကိုအိမ်လုံနေတာဆရာရဲ့ဟုဆို၏အင်္ဂါယောက်ျားလေးလှုပ်ဆန်းပါဗျာအင်္ဂါဟာအင်္ဂါဟာမတားကောင်လင်ယောက်ျားပေါ်သဘောထားဒီရင်မြင့်သည့်ဒါပဲဖြစ်ဖြစ်သူတို့တဲကလေးကိုသူတို့ခုံမြင်ကြသည်ကျွန်တော်တို့တိုက်ခန်းဘော်ကသူတို့တဲကလေးတွေကိုရသလောက်လှမ်းမြော်ကြည့်တတ်သည်အခင်းနဲ့လူဝင်နေသလားတဲချင်းချင်းအကူတန်းလောက်ကြသလားသူယောက်ျားလေးဒါမှမဟုတ်အိမ်ကဟာကရောဘာလုပ်နေသလဲတကယ်တော့အဲ့တလောက်အသေးစိတ်မြင်ရတာမဟုတ်တဲလောက်တဲရှိကဘူးစင်လောက်တိတ်ခင်းလောက်တိတ်ခင်းတွေကနွားများနဲ့တရွာရွာရှိနေတတ်သည့်ဝိုးဝါးမကွဲလူတွေလောက်သာဖြစ်သည်ပြန်ဦးမဆရာကြီးတဲကြီးပက်လက်ထားခဲ့ရတာတဲကြီးပက်လက်မက်လုံးဤစကလုံးလေးကိုကျွန်တော်အင်မတန်သဘောကျပါသည်ဟာလာဟင်းလင်းပိုးလို့ပက်လက်ထားခဲ့ရတာကိုမြင်အောင်သုံးခြင်းဖြစ်သည်ကျွန်တော်ကအဝေးကြီးမှန်ပြောင်းကိုထုတ်လာခဲ့ပြီးသူတို့တဲကလေးတွေကိုကြည့်ရင်မက်လုံးစိတ်ဝင်စားသည်ကျွန်တော်နှင့်မှန်ပြောင်းကိုစိတ်ဝင်စားနေတတ်သည်မြင်ရသလားလို့မေးသည်ကျွန်တော်ကမှန်ပြောင်းဖြင့်ကြည့်ရင်ကမက်လုံးကိုစသည်မိမတယောက်ဗျအသားမဲမဲအင်းစီပြာနဲ့နေုံထမိန်ကအစင်ကြာအရက်ကပူပူရဲ့မလုံတို့ထမိန်အိုးတွေကထမိန်တွေခူးနေတာမနှဲပါအောင်ဗျာနတ်စင်ကနတ်ပန်အိုးကပန်းနေရလဲလမ်းလို့ပါလားသုံးအိုးတော့မလုံကမျက်လုံးတွေဝိုင်းနေသည်သူ့တဲတဲကထမိန်ဘသူများဝင်ခူးနေပါလေအရက်ပူပူအင်းစီပြာအသားမဲမဲဟုတ်ပြီဒါအမှန်လောက်သည်နတ်ပန်အိုးကတော့အရေးအတွက်လွဲနေသည်ကောမဟုတ်မှလွင်ရောစမ်းတင်နေမှာပဲကျုပ်ကစံဖြူစားနိုင်တော့လိရင်ထမင်းသိပ်ခိုးတာတခါလဲလုံးတက်ပြီနေနှုံကောင်မတော့နေပေါင်းဆရာရဲ့န
那把我那龙呢吧？飞机欧呢？飞机欧？狗没有心呢？不来人嘞？对他们要几帮着？班啊，谁的呀？跟那马班里的丫头出差的啊？真的，脑袋我没弄后天里的，都要加个大忙把龙里的来解开的。真的啊，这一些。在三步线阿妈每个里这样的是拉摩拉楼里的面阿来说没楼面拿牛里的他三天要骂你妈刚骂个来这在楼里啊就地打的你用哎呀哈咯这闹子你家的表你的爸的都家来没楼将我就也见的所以没楼的卡拉脸在蓝着包爸的这他微微个叫呀娘们后你也把这阿楼阿你才目不忘的ကျွန်တော်ကလက်ရွေးရွာတွေကအိမ်မာနေကြရင်ကမနေ့မှဆက်ခင်းနဲ့လာချာပေါ်ဟုအကြံပေးလျင်မလုံကလက်မခံနေခြင်းဘဝချက်စားခြင်းဘဝကပဒနာကြကြောင်းမပြောတတ်သည့်တိုင်သူ့သဘောတရားကအဲ့ဒါလိုညှို့တတ်သည်အိမ်ဆိုတာလေးဘက်ကအမိုးမိုးပါဆရာရဲ့ပြည့်ညက်တွေပါတဲကလေးကလည်းအိမ်ပဲမနေ့တိုင်းကူးနေဖို့အချိန်မရဘူးဘလို့နေရနေရနေထိုင်ပြီးတာပဲမလုံစကားကြောင့်ကျွန်တော်မှတွေးစရာရခဲ့သည်မလုံးပြန်သွားတော့လေအတွေးမရက်ကျွန်တော်အဖေကိုတတိယသည်အဖေကအိမ်ဆွဲကြီးသည်အိမ်ဆောင်ဒလေးတွေကိုယုံကြည်လွန်းသူဖြစ်သည်နေထိုင်မှုဘဝသည်မင်္ဂလာရှိသောဘဝဖြစ်ရမည်ဟုလက်ခံထားသူဖြစ်သည်အညာကြီးလက်ကကျွန်တော်တို့အိမ်အခုတော့အိမ်မက်ဖြစ်ခဲ့ရပြီအိမ်လည်းမရှိတော့အဖေလည်းမရှိတော့ကျွန်တော်တို့ကလည်းကြည်လွဲမိုးဖြစ်ကြရပြီကျလင်းပြန်တဲ့ကပုတ်သေးတောင်းနဲ့ရောက်ရပြီလောကဒဏ်တိမ်ဖို့မူကမဆဲစတဲ့ရွာနေသည့်အခါမိုးလောကဒဏ်မှလွတ်ရလွတ်ကြောင်ပြေးခဲ့ရပြီကျွန်တော်တို့ညီကိုနှစ်ယောက်မှအရွယ်ရောက်ကလေးကဝန်တန်းဖြစ်လာကြသူတွေအလုသမားတန်းရမှနေခဲ့ကြသည်ကိုဘေပတ်လေ60ဝက်မီသည့်တလုံးလစာထဲမှဖြတ်ယူသောလစာဤဆဲရခိုင်နှုံးငွေကအိမ်ခန်းစရိတ်ဆိုပါတော့လစာကချုပ်စင်က100ကျော်ဆိုတော့အိမ်ခန်းလကက30ကျော်ဒီ10ကျော်ကတဘွားစာလုံလောက်နေတယ်လို့ကျွန်တော်တွေးခဲ့မြင်အင်္ဂလိပ်တလုံးဆောက်အောင်မဆိုသည့်တောင်းတမှုမရှိခဲ့ရလဲအမှန်ကျွန်တော်ကိုလည်းဝန်တန်းဘဝတန်လန်ပင်စင်ယူခဲ့သူဖြစ်ရသည်ပင်စင်ယူကနီးဝန်တန်းမြေခွက်ကလေးရတော့လဲရောင်းစားလိုက်ကြောင်ကြားရသည်ညီကိုဆိုတော့လဲဒါကတူးချင်းကိစ္စရီသူဘဝစီမံချက်ကိုကျွန်တော်အခုကောဝန်တန်းဘဝလွတ်တော့ဘလို့များနေပါလဲဒါလဲကျွန်တော်မသိညီကိုချင်းတော်မသိဘူးလားလို့မေးသူရှိရင်ထိုအမှန်တရားကိုသာကျွန်တော်တိုင်တယ်ရတော့မည်။ဒါဖြင့်ကျွန်တော်ကရောကျွန်တော်ကိုဒီမိမိကိုဒီပင်အင်္ဂလိပ်တစ်လုံးဒီမသေးချသေး။ကျွန်တော်မှအိမ်မရှိစာအုပ်တွေသာရှိသည်။ကျွန်တော်မှအနာဂတ်စိတ်ကူးစိတ်တမ်းမရှိစာအုပ်တွေသာရှိသည်။မီမီတာမရှိရေမီတာမရှိတယ်လီဖုန်းမရှိအိမ်တော်စုစရာမရှိကားလိုင်စင်မော်တော်ဆိုင်ကယ်မရှိစာအုပ်တွေသာရှိသည်လောစွာအစုံမုတ်ဆိတ်ရိပ်သည့်ချုပ်ကောင်းကောင်းမရှိစာအုပ်တွေသာရှိသည်ကိစ္စမရှိမိဘဆရာသမားမိတ်ဆွေများကမေတ္တာဖြင့်ကံတော်ရုပ်ဝတ္ထုများစိတ်ဝတ္ထုများကျွန်တော်စီရောက်လာတတ်သည်ဤသို့ဖြင့်ကျွန်တော်အိမ်သည်ပြည့်စုံလာခဲ့သည်ဂျေဇုတရားကိုထုတ်ဖော်ခြင်းသည်သာလျှင်မင်္ဂလာတရားဖြစ်သည့်ဖြင့်ကျွန်တော်ရေးပြခြင်းဖြစ်သည်ချစ်မိတ်ဆွေများမိဘဆရာသမားများ၏ဂျေဇုကြောင့်လေးတိုင်းစဉ်အိမ် houseဆိုရာချက်မြစ်တာဖြင့်လုံခြုံသောအိမ် home ကိုကျွန်တော်ပိုင်ဆိုင်ခွင့်ရခဲ့သည်ကျေးဇူးတင်ပါသည်မြမကလေးမှာတော့အဖေကလေးဆွဲနေရသည့်အမိအခုယဉ်ကျေးမှုရှိသည်မိဘကတာသမီကိုခြံဝင်ထဲကမထွက်စီပဲအဖေကလေးချနေစီခြင်းသည့်ပင်မြစ်တာအိမ်ဆောက်ပေးခြင်းဖြစ်သည်အင်္ဂလီဟောင်းလိုအိမ်သစ်လေးဆောက်ခြင်းနာလဲကြီးစွာသောမင်္ဂလာစိတ်ကူးဖြစ်သည်အိမ်ဟောင်းဝယ်ပြီးဆောက်ကြတာရှိသလိုအိမ်တန်တန်ဆောက်ကြသည်လည်းရှိသည်ဆောက်မိတစ်ကိုမင်္ဂလာယူပြီးတစ်ကြိုပွဲလုပ်သည်ကြီးအားနတ်သက်ပခက်လွယ်တော်လဲတစ်ကြိတ်တစ်တွဲလဲတွေရှောင်ကြသည်မအူမိချောင်းတခွတ်စီးတပြေကလောတစ်စိတ်လက်ပံတွေရှောင်ကြသည်ရက်ရွေတော့လဲတကူးတာကျော်ထွန်းပေါ်ကဆုံနယုံညွန့်စအောင်လှဝါဆိုတာလုံဝါကတူလာနေသူရဲ့ဘယင်ရဲ့ရရစာတကယ်လဲကလည်းအမိကရှောက်ခေါင်းကဖောက်ပါမှနေုံဝါဆိုဝါကောင်ကိုပင်လျင်တောင်တွင်မိဖြာကြောကအနောက်မ
苗都高音皮亚的，那照片都那首前面这部队个，没乱地打，再去拿胡说的。你看看哟，本来呀，先得看，先看脚看，不看，那个看，还看，你看高，你看人越加呀面，哎，上坡就该那个嘞，阿路你当年估计都没呀吧，把你当来熟悉的。那没个哟，我不啦，我不啦。我不要就该不得家的，每个垃圾都不要事先这边把的路过约的。站队，不要出站出，你给我等下的的。现在一边在，车上碰到吧，该没有打开，松开拍下的都保持的。那皮卡站出干的，那个阿文派保驾驶一下，地上坐驾保护偶然没米的。我刚个龙头，玩过绝档。阿米先生不是，乌鲁寨、正安寨、特别寨、尤为寨、贡米寨，看把马长得的。阿米家在院特别院欧牛米三牛等，阿皮家在米人那下，在么米先生那下，在什么亚先生那下，奥的。那时候现在出米苏罗来的马家隔壁，绿的皮阿苏的，阿皮家我那只臭皮马出的。不是那油瓜，听不上心的，摸不包心的，说不要心的，也不关心的，啥么臭心的，鸡么难心的。阿皮家开个店，里家欧乐寨、电报站、隔板、野马、鹦鹉、臭虾、阿青、人类、绝虾、斑水、面目白、外寨、八卦、阿龙五十四的、万百丈、人类街、抗欧。威林、杰克森、雷言、新闻、性格、伴随、年轻人、年轻的、大气、民族、饥饿、不停给拉姆马西亚、立刻突然命令，也很等个如果变配送路主要的的、十八张、瓦张、C O 和 B O、米国、六百块、工业、地震灾大地哟。谁也没做别的呀，一上一对对恰恰扫着，我把好嘞。西北欧的每个人，每买票，当边生西北欧，高烧他们不爱烧，南欧可有点，这边较多，里面面个啥啥啥的，他妈一样没的。一批人家说你爱留这的也基本做的，那你那你觉得，我让没做一眼也记做的。马哈一整个上帝，阿弥达寿业、善业、德玛牛业、德玛皮业、吉尼优业，别的查那个嘞，谁有马做的？是地主给拉成定业、内成定业做的，内业以阿弥恩牛做的，印度印达瑞以摩尼人做的，查瑞阿只喏曼米的老大是的。只因少着，那他妈是阿只乌冲亚个，阿皮你挨骂呗，你帮你给他来买米的。姑娘耶，天上阿面嘞，隔壁你妈等伢一打扰，等伢苏文农面做这样嘞，等伢们买人阿就别死着的。等不他妈的厂嘞，就这样阿厂伢伢们的呀，阿瓜为业绩的，等伢面嘛成阿面的，得车问阿呢虽然好不别，虽然伢真嘛衰了，把阿路路。把几桶个雷个山马格南茶嘛，送他让英雄朋友护送的，送他让白个山寨人伢去送马英宝要的，伢个山寨到白起马送下来，白山让伢送，伢山让白送，伢山让伢送马刚得的，那个边的片阿婆你了，这么难护送的，明了雷个么好，那个帮个白马对面把肉开得的护送的。阿咩苏不一苏，跟爸妈。这个人家罗亲面妈妈，你做妈妈搞哪波边？你家咩家罗，你一只亲人都有啊嘞？人妈阿片都是你人妈个，都是是人妈家有呗？你个生瓜为多呀嘞？是吧罗？都是炒人妈，炒有冬天啥？年年苗着，那是你人妈，他告诉没？哦，可你咩咩把嘞？人家罗差不，人妈那是那是人妈多呗？大家阿皮伊侬啊注意着，等个里亚达，里家个里只查让阿得老熟练，
အင်ဒီတဆောင်လုံးစိုးစရာကရှိပြီ။အင်ဆိုရာစိတ်ဝိတ္ထုရုပ်ဝိတ္ထုနှစ်ရက်ပေါင်းထားသောအောင်းကူတာဖြစ်သည်။မနေ့တနေ့ကတော့မလုံတို့တဲကလေးစီကျွန်တော်တို့သွားလဲကြသည်။မလုံတို့တဲစုကလေးတွေနားရောက်တော့မလုံကဘဲစာကျွေးနေသည်။သူ့ယောက်ျားလေးကကွန်ဖာနေသည်။တဲနီချင်းတွေကပိုးနဲ့တန်ကောင်းလို့ခေါင်းချင်းဆက်ကုလသမဂ္ဂတန်းစစ်စေးရေဝင်နေကြသည်။တဲရှိဘူးစင်ကလေးမှာဘူးသီးတွေခဲနေသည်ပဲပင်တွေကစိမ့်စိမ့်မောင်မောင်ဘက်ထရီအိုးဟောင်းကလေးနဲ့တွဲထားသည်ကြီးလက်လေးသည့်ကက်ဆက်ကကြီးကြီးကြပ်ကြမီနေသေးသည်မြစ်လေကတဲပက်လက်ကလေးတွေထဲမှကရန်ခုံတန်းကစားကြလို့ငညီနဲ့တခင်စိမ့်နှံကသူတို့အတွက်ငွေဆက်ကူနန်းဖြစ်နေလိမ့်မည်မလုံတို့တဲကလေးတွေမှာတော့မဟာရက်ကျမ်းမရှိအင်းတိုင်းနဝင်းတိုင်းတိုက်တိုင်းမော်တိုင်းမရှိပင်စာညာဆုံးလေကားအနှင်းကြော်မရှိပြာဆွဲလဒနာမရှိထီဆောင်မှုပေါ့ဆိုရိုင်မရှိစီပြေအိုးဆန်ပြေအိုးမရှိတဲပက်လက်ဆိုတော့ညာမြစ်တာရှိရင်အိမ်ဖြစ်ပြီနေဝင်မြင့်ဖတ်ရှုတင်ဆက်သူစိတ်မများစင်လူကြီးမင်းတို့အချိန်ပြေးနာစင်မှုအတွက် Essence Reader မှာကျေးဇူးတင်ရှိပါတယ်ရှင်